ခုမရဤလားကုံမီဟလူလားအာကိုလို့မရပါဘူးသူများတွေရောက်နေရတော့မသိဘူးကိုတွေဂျပန်မှာရောက်နေရတော့အဲ့ဒီမြောက်လုံးအာကိုလို့မရပါဘူးဘိုး60တောင်းထားတာတနည်းတော့ပြေးပြီမလုပ်ပေးသေးပါဘူးပြင်နီးတီးတွေလည်းကျွမ်းနေပါတယ်ပြင်ခိုင်းတော့ဘာမှအကြောင်းမလားအဲ့ဒါနဲ့အိမ်ဆုပ်ထဲမှာရှိတဲ့ဝိ60အစုပ်တစ်လုံးကိုထပ်ပတ်ဖို့ကျွန်တော်လိုအပ်တဲ့ပစ္စည်းတွေလိုက်ချနေပါတယ်အိမ်လုံးအင်အားကြီးဆိုတော့ပတ်ငွေတာပေါ့နော်အဲ့ဒါနဲ့ဒီလိုမျိုးတွေတွေ့တယ်ပေါ့နော်စီကရိရတယ်အခုကျွန်တော်ချွေးမှာဒီတလုံးပါဒီမှာဒီဘက်မှာရေမလာလို့ပါဒီဘက်မှာရေမလာလို့ကျွန်တော်ဟိုဘက်ရေလာတဲ့ဘက်ကျွန်တော်ချွေးသွားမှာဖြစ်ပါတယ်အခုကဒီဟာပါကျွန်တော်ဖြုတ်နေရတယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုဘက်မှာရှိတဲ့ဟာဘယ်လိုပြောမလဲရေပိုက်ခေါင်းပေါ့နော်အဲ့ဒီရေပိုက်ခေါင်းကဟိုအဲ့ဒီဒီလေးမရှိလို့ပါဒီဟာပဲရှိလို့ကျွန်တော်ဖြုတ်ပြီးဟိုဘက်ကိုတော့လဲမှာပြောတယ်ဒီဟာလေးပါမှရှင်းပြတာပေးရလေးတရရတာကိုကျွန်တော်ကအားမနေပါဘူးဒီလိုမျိုးတွေ6လောက်တာပေါ့နော်ပထမအဆုံးဒီကောင်ကညစ်ပတ်နေဆိုတော့ကွာဒီတမက်စီလေးနဲ့နည်းနည်းပါဟိုပုတ်ဒီပုတ်ပေါ့နော်အဲ့လိုမျိုးလေးလောက်ပါတယ်ပြီးရင်နည်းနည်းပါလေးပြောင်းတော့အောင်ကျွန်တော်စပြလေးနဲ့တိုက်ပါတယ်ပြီးတော့ဒီကောင်ကမတုံးတော့ကြာပြီဆိုတော့ရေဝင်တဲ့ပိုက်တွေဒီထွက်တဲ့ပိုက်တွေကျွန်တော်ဖြုတ်ပြီးတော့မှဆေးပစ်ပါတယ်ဘာလို့ဆိုတော့ဒီကောင်တွေတော့ညစ်ပတ်နေပြီမလို့ပါပြီးတော့စပြလေးကိုကျွန်တော်တပည့်လေးနဲ့လိုက်တုပ်ပါတယ်ပြီးတော့ဝတ်ချော်ဆက်လေးကိုခုနရေထွက်တဲ့နေရာนั้นကျွန်တော်ချွေးမှဖြစ်ပါတယ်ဒီကောင်လေးอ่ะဆိုတော့ပေါင်100ပဲရှိတဲ့ကိုတွဲတော့တော်တော်လေးပါတယ်ခင်ဗျပြီးတော့ရေထုံထဲစစ်ပြီးတော့မှဒီထေးလေးကအောက်ကကောက်လေးကိုကျွန်တော်လဲမဖြစ်ပါရခင်ဗျဒါတွေကကိုနည်းနည်းပါချောကလေးတလို့ချောကလေးရဲတာပါကျွန်တော်တို့ဆိုရေနွေးတော့မရပါဘူးကွာဆောင်းတွင်းတဲ့တွင်းလုံးရေနွေးမရဘူးဗျအဲ့ဒါပြောထားတယ်ဒါပေမဲ့သူတို့လောက်ပေးတာဒီနွေရဒီရောက်မှရေနွေးကထွက်တာပါခင်ဗျဆောင်းတွင်းတဲ့တွင်းလုံးပကံဆေးတယ်ဆိုလက်ကကျင်ပြီးခဲနေရပဲဗျာတော်တော်အေးတာဗျအယိုးထီတောင်စိတ်ဒီနားမှာရေပိုက်လေးမတက်ခင်အောက်မှာဟိုကဝါချာလေးတစ်ခုခံထားပေးရမှာဖြစ်ပါတယ်ခင်ဗျဒါမဲ့ကျွန်တော်ဝါချာလေးကိုချာမတွေ့လို့ဒီတိုင်းလေးပဲတက်လိုက်တယ်ဖြစ်ပါတယ်ခင်ဗျဒါကိုကျွန်တော်ရမရခဏနေမှတည့်ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်အတွက်တော့ဒီအပိုင်းမှာတက်ရအခက်ဆုံးပါဒီဟာလေးတက်ရတာတော်တော်လေးခက်ပါတယ်ခင်ဗျကျွန်တော်ပြမယ်အဲ့ဒါလေးပါဒါကျွန်တော်ချာတွေးထားတာပေါ့နော်ဒါတော့အစ်စ်ပါပြီးခဲ့တဲ့လုံးတော့ကျွန်တော်ဒီနားတတ်တာတော်တော်လေးခက်တယ်ခင်ဗျဒါပေမဲ့ကျွန်တော်နီးမတိလို့လည်းပါပါတယ်အမှန်ဆိုဟိုဖက်ဟွာကိုဘိုက်ဟိုဖက်ဒီဘိုက်ခေါင်းကိုအရင်ဖြုတ်တင်နေပြီလားခေါင်းလေးတပ်ပြီးတာနဲ့ကျွန်တော်ဒီဘက်ကရေပိုင်းနဲ့တပ်ပါတယ်အဲ့ဒါတော့လွယ်ပါတယ်ဒီမှာသူခလုတ်လေးပါတယ်ပေါ့နော်သူချိတ်ထားပြီးတဲ့ဟာလေးပါတယ်လွယ်ပါတယ်ကဲဒီဝင်တဲ့အပိုင်းကိုလုပ်ပြီးဆိုတော့လေမကုန်သေးဘူးရေထွက်တဲ့ပေါက်ကိုလည်းကျွန်တော်လုပ်ပေးရောက်မှာဖြစ်ပါတယ်ခင်ဗျဒီနေရာမှာပြီးတော့မဲ့ဆက်ဆဲမှာဒါပေမဲ့ဤထွက်ဖို့ဤထုတ်တဲ့အကျမ်းပြင်ကအပေါမရှိဘူးဖြစ်နေတယ်တော့တခုစားပဲစမ်းတယ်အဲ့ဒါနဲ့ကျွန်တော်ဘူးခွန်လေးတစ်ခုကိုဟိုဖြတ်ဒီဖြတ်လောက်ပြီးတော့မှအဲ့လိုကြံဖန်လေးလှုပ်လိုက်တာပေါ့နော်အခုတော့ဒီလိုလေးဖြစ်သွားတာပေါ့ဗျာ6လုံးနေဘယ်လိုဖြစ်သွားမလဲတော့မသိဘူးမင်းကျိုးနဲ့ပလတ်ပေါင်းနဲ့မမီလို့ကျွန်တော်နည်းနည်းဟိုဘက်ကိုမတ်ချွေးလိုက်ရပါသေးတယ်
မသုံးတာကြာတော့ဒီကောင်ခွာပြီးမဖြစ်မနေဟိုကဆေးပေးရမှာဖြစ်ပါတယ်ခင်ဗျအဲဒါနဲ့ကျွန်တော် brand နဲ့တေချာလေးတိုက်ပြီးတော့မှဒီနေရာလေးပြန်တက်ပေးလိုက်ပြီဆိုတာနဲ့သုံးလို့ရပြီလို့ကျွန်တော်တို့ထင်နေကြအဲ့လိုနဲ့ကျွန်တော်ရှိတဲ့အခုဒီမှာလက်တော့အဆုပ်တယ်ပေါ့နော်အမှချော်ကြည့်တာပေါ့နော်ရမရကြည့်မရေဝင်လို့ပေါ့နော်ဟိုရေဝင်နေတွေ့တယ်နော်ဒါရီပါလည်းမသိဘူးခင်ဗျဒါဒီကျိုးတွေကျွန်တော်နားမလဲတော့အဲ့ဒါတော့တငင်ချင်းဟိုပါသူကချော်ထားမလန်းသေးဘူးတုံးစီကြည့်ပြီးလို့ကျေးဇူးတင်ပါတယ်ခင်ဗျာ